သမီးသားရောက်ဘဝရောက်သွားတဲ့အခါကျတော့သမီးသားဘဝမှာသမီးသားဘဝနဲ့အချိန်ဘလောက်ကြာခဲ့ပါသလဲသမီးသားဘဝနဲ့အချိန်က၄လ၅လလောက်ပဲကြာခဲ့ပါတယ်၄လ၅လလောက်ကြာပြီးတဲ့နောက်ပိုင်းမှာဘာတွေဖြစ်ခဲ့ပါသလဲ၄လ၅လလောက်ကြာပြီးတဲ့နောက်ပိုင်းမှာကျွန်မတူနဲ့ခွေးရလိုက်ခဲ့ပါတယ်ကျမတို့လည်းကောင်းကောင်းမွန်မွန်ပေါင်းပြင်းဆက်ဆံလိုက်မယ်လို့ထင်ပါထင်လို့ပေါ့ဘုရားဘာသာလို့လည်းထင်လို့ကျမတူခိုးရနောက်ကိုလိုက်ခဲ့ပါတယ်အားပြီးတော့၃လလောက်အနေမှာပဲသူဟာဘုရားကျောင်းဘုရားဖုန်းကျောင်းတွေပါတယ်တွားရင်လည်းလိုက်မပို့တော့ဘူးပြီးတော့ဖုန်းကျောင်းနဲ့ပတ်သက်တဲ့ဘုရားတွေဘုရားအစာအုပ်တွေဘုရားဥစဉ်တွေပေါ့အဲ့ဒါကိုလည်းအိမ်မှာမထားခိုင်းတော့ဘူးအဲ့ဒါကျမတို့မေးတာပေါ့ဘာဖြစ်လို့လဲဆိုတော့ငါနေနုနဲ့ဘာသာမတူဘူးငါအစ္စလမ်ဘာသာဖြစ်တဲ့အဲ့တော့နေအစ္စလမ်ဘာသာကိုဝဲကိုကိုရမယ်ဝင်ရမယ်လို့အဲ့ထိတ်မှာစပြောပါတယ်အဲ့နဲ့ جماعه အစ္စလမ်ဘာသာဆိုတာဘာလဲပေါ့အဲ့ဆိုတော့ဗလီချောင်းရှိတယ်အဲ့ဗလီချောင်းကို جماعه ကိုခေါ်သွားတယ်ခေါ်သွားပြီးတော့ငါတို့ဘာသာကဒီဗလီချောင်းပဲပေါ့ဗလီချောင်းဒီဗလီချောင်းကိုပဲကိုကိုရမယ်ပေါ့အဲ့ဆိုတော့အိမ်ပြန်လာပြီးတော့နောက်ရက်မှာအဲ့ဗလီချောင်းကလူကြီးတွေကိုခေါ်ပြီးတော့ကျမနဲ့သူနဲ့ကိုနေကဖတ်ပေးမယ်နေကဖတ်မယ်ပေါ့နေကဆိုတာအဲရုံတဲ့လက်မှတ်ထိုးစရာမလိုဘူးငါတို့အစ္စလမ်ဘာသာမှာနေကဖတ်တယ်ဆိုရင်ဒါလက်မယားရမြောက်တယ်ပေါ့သူကအဲ့လိုပြောပါတယ်အဲ့နဲ့သူလူကြီးတွေပေါ့အဲ့အဲ့ဗလီချောင်းကလူကြီး၃ယောက်ကိုခေါ်ခဲ့တယ်အဲ့တုန်းကတော့ကျမသူတို့မမြင်ဘူးပါဘူးအဲ့နဲ့ခေါ်လာပြီးတော့အိမ်မှာသမင်းဖိတ်ကျွေးတယ်ထိတ်ကျွေးပြီးတော့ကျမကိုဒီနေ့နေနှံငါနဲ့ဒီကဖတ်မယ်နေပေါ့အဲ့တော့ကျမကိုမု슬င်လိုဝက်ခိုင်းနေဟိုမု슬င်လိုခြုံခိုင်းနေပေါ့ဒါပေမဲ့ကျမအဲ့ဒါကြီးနားမလည်ဘူးအဲ့ဒါကြီးလည်းမလုံနိုင်ဘူးပြီးတော့ဒီကဖတ်တယ်ဆိုပြီးတော့ဟိုဗလီချောင်းနဲ့ဟိုဝင်တာမျိုးလဲကျမမမြင်ဘူးတဲ့အတွက်မလုံချင်ဘူးလို့ပြောတော့ဘာမှမပြောဘူးအဲ့လာတဲ့လူကြီး၃-၄ယောက်ကိုထမင်းကျွေးပြီးပြန်သွားခိုင်းနေပြန်သွားခိုင်းတဲ့ခါကျတော့သူတို့လည်းပြန်ပြီးရောအဲ့ထိတ်မှာပဲသူကျမကိုစပြီးတော့နှိပ်စက်တာပေါ့ငါခေါ်လာခဲ့တဲ့လူကြီးတွေကိုငါညာမျက်နှာပြအောင်လုပ်တယ်ပေါ့သူကမျက်နှာပြအောင်လုပ်တယ်ဘာဖြစ်လို့လက်မခံရမှလဲဒါလက်ခံပြီးမှလက်မရရမြောက်တာအခုချိန်မှာလက်မရရမမြောက်ဘူးအာနင်လက်မခံလို့ဆိုပြီးလူကြီးတွေလည်းပြန်သွားတော့ကျမကိုရိုက်တယ်အာပြီးချက်ထားတဲ့ထမင်းတွေကိုလည်းလွှင့်ပစ်တယ်အာပြီးတော့ချက်ထားတဲ့ဟင်းတွေကိုလည်းလွတ်ပစ်တယ်နောက်တစ်ခါဒါမျိုးပြန်ပြောရင်ငါနဲ့တွေ့မယ်ပေါ့အာနဲ့တပတ်လောက်အလိုမှာပဲသူကပြန်ပြီးတော့အဲ့လူကြီးတွေကိုပြန်ဖိတ်တယ်ဖိတ်တဲ့ခါကျတော့ကျမကပထမတစ်ခါမှာရိုက်ခံရတယ်ထမင်းနေဟင်းတွေကိုလည်းလွန့်ပစ်တယ်ဆိုတော့ကြောက်ပြီးတော့ခါကျတော့သူတို့လာတာကိုညှိပြီးတော့ပဲနားထောင်နေလိုက်တယ်နားထောင်နေလိုက်တဲ့ခါကျတော့အဲ့လူကြီးတွေကခြုံထားပေါ့ကလားလို့ခြုံထားဆိုတော့ကျမမခြုံချင်ဘူးခြုံချင်ဘူးဆိုတော့အဲ့အဆောက်ကိုမခြုံချင်ရင်လည်းဟိုတပည့်လေးပေါ့နော်တပည့်လေးကိုပတ်ထားလိုက်လို့ပြောတော့ကျမသူတို့ပြောတဲ့အတိုင်းပဲတပည့်ကိုပတ်ထားလိုက်တယ်ပတ်ထားပြီးတော့သူတို့ကလားလို့ဖတ်တယ်ဖတ်ပြီးတဲ့ခါကျတော့နင်းငါတို့ဘာသာဝင်ဖြစ်သွားပြီဒီနေ့ဒီရက်ကစပြီးတော့ဟိုဘုန်းကြီးចောင်းသွားတာတွေဘုန်းကြီးဆွန့်လောင်းတာတွေဖះပန်းလှူတာတွေဘုန်းចောင်းသွားတာတွေမလုပ်ရတော့ဘူးလို့သူတို့ကပြောပြီးထမင်းစားပြီးတော့ပြန်သွားတယ်အိုင်းနီရဆပြီးတော့ကျမလည်းအဲ့ဘာသာကိုနားမလည်ဘူးကိုဘာသာကိုဖုန်းကြီးចောင်းကိုပဲဆက်သွားတယ်ဟုတ်ကဲ့လို့တော့ပြောလိုက်တယ်သူတို့ပြောတော့ငါဟုတ်ကဲ့ပါလို့ပြောလိုက်တယ်အားပြီးတော့ကျမနားမထောင်ဘူးကိုဖုန်းကြီးចောင်းနန်းကလေးចောင်းကိုတွားမြဲတွားတယ်ဥပုပ်လည်းစောင့်တယ်အဲ့တနေ့မှပဲပေါ့ဥပုပ်စောင့်ပြန်လာတော့ဟိုသူမရှိဘူးသူမရှိတော့ကျမလည်းဥပုပ်စောင့်တွားတယ်ဥပုပ်နေကြီးပေါ့အာပြန်လာတဲ့ခါကျတော့နေပဲတွားရလဲတဲ့ကျမလည်းအမှန်တိုင်းပဲပြောလိုက်တယ်ဖုန်းကြောင်းကပြန်ခဲ့တာဥပုပ်ဆောင်သွားတာပေါ့အဲ့ဆိုတော့အဲ့နေ့မှာပဲအာဥပုပ်ចောင်းကပြန်လာတဲ့မိမတယောက်ဟာပေါ့နော်အစ္စလမ်ဘာသာဝင်လည်းမဟုတ်တယ်လို့နေကာဖတ်ပြီးသားကြီးလည်းပြက်တယ်ဆိုပြီးမှအဲ့နေ့ကစပြီးကျွန်မကိုနှိပ်စက်တာပေါ့အဲ့နေ့ကတအားကိုရိုက်ခံရတယ်ရေဖုံးနေနဲ့လည်းထူတယ်အာပြီးတော့လက်သေးနဲ့လည်းထိုးတယ်အာပြီးဒီနေ့ကစပြီးနေနဲ့ငါနင့်ဟိုငါအကြောင်းတိစီရမယ်ဆိုပြီးတော့အဲ့နေ့ကလေးကစကြိမ်းတာပေါ့အဲ့လိုကြိမ်းတဲ့အခါကျတော့လင်မယားအဖြစ်ရောက်သွားပြီပေါ့ရောက်သွားပါပြီလက်မြားဖြစ်ရောက်သွားတဲ့အခါကျတော့လက်မှတ်ထိုးတာတွေပါလေမလုတ်ခဲ့ဘူးမလုတ်ဘူးချင်းမလုတ်ပါဘူးဟောဘယ်လိုနီးနဲ့မှမလုတ်ခဲ့ဘူးဘယ်လိုနီးနဲ့မှလည်းမလုတ်ပါဘူးဟောသူတို့ပြောတဲ့နေကာဖတ်ရင်ရမယ်ဆိုပြီးတော့နေကာပဲဖတ်ခဲ့တယ်ပေါ့ဖတ်ခံခဲ့တာပေါ့ဟုတ်ကဲ့အဲ့လိုနဲ့ဆိုကြပါစို့လက်မြားအဖြစ်ရောက်သွားပြီဆိုတော့စီးပွားရေးကြီးရှာတဲ့အခါမှာ
ဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့ထုံတန်းစဉ်လာရလင်ယောက်ျားနဲ့ဇနီးမယားဆိုတာမထေမဲ့ကင်းအနည်းဥစ္စာမိစ္ဆာမမဝဆဆင်ရင်မျက်နှိုးချင်းငားအင်လင်ကျင်ရာဆိုတဲ့လင်းဝတရားနဲ့အညီမဝါဝါမြင့်ကိုသူကထားပါသလားအဲ့လိုမျိုးလဲမထားပါဘူးစီးပွားရှာတာကိုလဲသူကကျမကိုသူလှုပ်ချင်တဲ့အလုပ်ကိုလှုပ်တယ်ပြီးတော့ရလာတဲ့ပတ်စံကိုလဲငါဘလောက်ရခဲ့တယ်ငါဘလောက်ဒီနေ့မြတ်ခဲ့တယ်ဆိုတာကိုလဲကျမကိုမပြောပါဘူးသူပဲစီးပွားရှာနေရှာတယ်သူပဲပတ်စံကင်တယ်ဈေးဝယ်ခြင်းကမှပဲကျမကိုဈေးဖိုးထုတ်ပေးတယ်အဲ့လိုမျိုးပဲ